အားလုံးပဲမင်္ဂလာပါခရီးသားသမီးများစိတ် channel ကိုကြိုချပါနေပြည်သူကြပါသည်ဆရာတော်လက္ခဏာဆရာလေးဦးမြတ်မှုဖြစ်ပါတယ်ဗျအဲကျေးဇူးရှင်သင်တယ်မြင်တယ်ကြားတယ်အပေါင်းလက္ခဏာဆရာဦးမြတ်မှုမှာအိနီယာမှာရှင်ကိုကြောလိုက်ပါတယ်ဗျကျေးဇူးရှင်သမီးချင်းခရီးသားသမီးများကိုလည်းအိနီယာမှာလက္ခဏာဆရာဦးမြတ်မှုမှာအိနီယာမှာရှင်ကိုကြောလိုက်ပါတယ်ဗျဆရာတော်ငါဒီကနေ့ပညာဒါနဒါ live အစီအစဉ်ရတော့ကံလန်းကျောင်းပေါ့နော်ကံလန်းကျောင်းဒုတိယပါမှာကံလန်းကျောင်းပါပြီးတော့ဒါကမချမ်းသာတဲ့လူတွေအတွက်ပေါ့နော်အထူးပြုထားတဲ့ဒါကအမှန်သားလေးတွေပညာဒါနအစီအစဉ်ဖြစ်ပါတယ်ဇာတို့ခေါ်တဲ့ချိန်မှာမိန်းကလေးတွေကအသက်30ကျော်မှဒါကတော့ဘယ်လက်ကအရေးကြီးပါလဲယောက်ျားလေးတွေကအသက်30ကျော်မှညာလက်ကအရေးကြီးပါလဲဒါလေးကိုပြောချင်ပါတယ်ယောက်ျားညာမိန်းမပဲလို့မရှိဘူးမိန်းကလေးတွေက30အောင်မှဆိုရင်အဓိကကညာအရေးကြီးတယ်ယောက်ျားလေးက30အောင်မှဘယ်ကိုအရေးကြီးတယ်ဒါလေးကိုပြောချင်ပါတယ်အဲ့တော့ဟောပြောမှုကဏ္ဍအရာမှာ15ချက်ရွေးချယ်ထားပါတယ်ကံလန်းကျောင်းနဲ့ပတ်သက်တာပေါ့နော်မိမိလက်ရမှာဘလို့ကံနေပါတာလဲပေါ့ဘလို့ဥစ္စာတွေပါတာလဲဆိုတာကိုသိသိချင်းနဲ့ဆန္ဒနဲ့ဒီကြလေးလေးချစ်တာတော့ပြောမှုစပါလေ။ဟောမင်္ဂလာပါ။ဒါလေးကတော့ဆရာဘက်ကပြောချင်တာကဒီကြလေးကြည့်ပါ။ဒီမှာကံရရနဲ့ပတ်သက်တာ။ဒီမှာຢາတို့ဆရာတို့နေနေကအတက်လမ်းကြောင်းဒီမှာကံလမ်းကြောင်းဒီကြကြည့်ပါ။အဲဆရာဘက်ကပြောချင်တာကဒီမှာဒီကံလမ်းကြောင်းရဲ့သွားလုံးအရာမှာချစ်တဲ့ချိန်မှာ तू ကဘာကိုတွေ့ရသလဲ။လက္ခဏာကြီးလမ်းကြောင်းအရာချစ်တဲ့ချိန်မှာမိမိရဲ့ကုသိုလ်ကံရလမ်းကြောင်းဒီပေါ်တော့ဝတ်သက်တာမှာ तू စီကောင်းသောကျိုးပေးမှာလားဆိုးသောကျိုးပေးမှာလားပေါ့နော်။ဒီချက်တွေကိုဒါကအမြဲတမ်းပဲချစ်တဲ့ချိန်မှာ तू ရဲ့ဒီအနေနဲ့ကမူလရဲ့ဒီကံလမ်းကြောင်းလာတယ်။ဒီမှာကံလမ်းကြောင်းပါတယ်ဒါကဆရာတို့အနေနဲ့ကလုံးဝလူတယောက်မှကံလန်းကြောင်းဆိုတာပါတတ်တယ်။နောက်တစ်ခုကဒီဟာလဲတန်အောင်တင်လန်းကြောင်းခေါ်တယ်။ဒါနိုင်ငံကံမှုနိုင်ငံကံဒီဘက်ကလာမှတာနော်။အဲ့မှာတင်းနဲ့နေကြတာဒီမှာကထိတယ်ဒီမှာကမထိဘူး။ဒါဘလို့ရသိပြီ။အဲသူ့ရဲ့လမ်းကလေးကအပေါ်ကိုဂျိုးကိုမာတယ်မထိတိလေးဖြစ်နေရင်ဘွားမှာဒါကအချိုးပေးမဲ့တင်ငေတာဖြစ်တယ်နော်။ဘာသာနာမှာမထိတိလေးဖြစ်နေအချိုးပေးမဲ့တင်ငေတာဖြစ်တယ်။ဒီနေရာမှာဒီလန်းကြောင်းကဒီမှာသွားပြီးထိတယ်ဆိုရင်ဒီလန်းကြောင်းကထိတယ်။ဒီထိတယ်ဆိုရင်ကိုဘွားသက်နာမှာဘာဖြစ်ဖြစ်နောက်ကြတော့မယ်တဲ့။စီးပွားရေးရမှာနောက်ကြတဲ့တဲ့ဘွားမှာကိုဘွားမှာကိုပါတွေပဲလို့လို့ပါနော်အနောက်ချက်တီတာကများတော့မယ်ပေါ့အဲ့လိုပုံစံရမှာပြောရမယ်နော်ဒီနေရာမှာဒီဟာမထိတိတိတင်တော့ကောင်းတယ်ဒီနေရာမှာထိသွားရင်တော့စီးပွားရေးနဲ့ပတ်သက်လို့ကောင်းရမယ်လေတကယ်တော့လူမေးပိုင်းကဏ္ဍတွေမှာညံ့တဲ့သဘောတော်ပါပါဒါမှဒီကံလမ်းကြောင်းတော့ဘွားတက်တာမှာထောက်ပတ်မှုလမ်းကြောင်းအကျိုးပေးတဲ့ကံလမ်းကြောင်းခေါ်တယ်ဒီလမ်းကြောင်းတော့ပါရင်ဒီလမ်းကြောင်းနဲ့ပါပသီးပင်ပါသေးဒီလမ်းကြောင်းပါရင်စနေကြုံမှာကံလမ်းကြောင်းပါရင်ကျေးဒီပေါ်တာကကောင်းရမယ်ပေါ့ဒီပုံစံရမှာပြောရမယ်ညာကြည့်ပါဒီဟာကရေးကြည့်တဲ့သင်္ကေတပါအဲ့ဒါဆရာကပြတာပါလေဒီကံလန်းကြောင်းနဲ့ပတ်သက်တာဒါကြကြည့်ပါဒီမှာလေဒါကကုနာလိုပါပဲလမ်းကြောင်းကဆင်နူယူမလေးလာတာပါဒီမှာအတက်လမ်းကြောင်းဒီမှာကံလန်းကြောင်းဒီမှာလည်းကံလန်းကြောင်းဒီမှာလည်းမြင်းကြောင်းကြောင်းဖြတ်တာနော်မြင်းကြောင်းကြောင်းဖြတ်တာလေအဲ့ဒါဒီရမသားရဲ့သွားလောင်ရဒါကဘာလို့သူကလာပြီးတွေ့ရလဲဆိုတော့အဲ့ဒါသူကတော့မူလကံလန်းကြောင်းပါရှိရမိတဲ့တနေ့နေ့ကြုံမှလာတော့တန်အောင်စင်လမ်းကြောင်းဒီကံလန်းကြောင်းဖြစ်ပူပေါင်းသွားပါကနော်ဒါကနောက်တစ်ချိန်ပေါ့နော်ကိုဘွားမှာဒါကကျိုးသားပိုင်ခွင့်ရှိတယ်။ဒီကြလေးနားလာပါ။နောက်တစ်ချိန်ကျိုးသားပိုင်ခွင့်ရှိတယ်။ဒီကံလန်းကြောင်းပါတယ်ဒီလန်းကြောင်းပါတယ်။သူကနောက်တစ်ချိန်ကျိုးသားပိုင်ခွင့်ရှိတယ်။နောက်တစ်ခုကပြည့်စုံတာပေါ်များပြီးထင်ပေါ်ကျော်ကြခြင်းရရှိနိုင်ပါတယ်တဲ့။နော်။ကြာသာလေးကျုပ်ကမှသုံးဖို့ဆက်ဝိုင်းပေါ့နော်။ဒါကကြာသာလေးကဆက်ဝိုင်းတို့ကျဲတို့ဒါမှမဝင်မြင်းကြောင်းလေးတို့ပိုင်တော့ဘာသက်တာမှကျိစီပါဒါကချမ်းသာကျေဝါတော့မယ်တဲ့။ဒါလေးကိုဆရာဘက်ကပြောခြင်းတယ်။အနေတာတစ်ခုရဲ့သွားတော့အရာမှကြည့်မယ်ချမ်းသာကျေဝါခြင်းတဲ့အမှန်သာမျိုးဒီနေရာမှာကံလန်းကြောင်းပါဒီနာမလည်းကံလန်းကြောင်းပါဒီနာမလည်းကံလန်းကြောင်းပါစီဘောမှာကံလန်းကြောင်းနှစ်ကြောင်းပါရင်စီးပွားပြတ်တော်မှာနှစ်ကျင်တိတိကျိုးသားခွင့်ရှိတယ်တဲ့ကိုဘောမှာချမ်းသာကျေဝါနိုင်သောအနေထားမျိုးပေါ့ဒီလိုပုံစံမှာပြောရမယ်ဒါလက္ခဏာပုံမှာပါရင်လမ်းကြောင်းအရာမှာမိမိရဲ့စီကံတရားအရာကံတရားအရာမှာကြည့်မယ်ကောင်းထက်တဲ့အမှန်တော့ပေါ့နော်ဒီလိုကံလန်းကြောင်းပြတယ်လေကိုဘောမှာထောက်ပတ်မှုပေးနိုင်ပါလေကြာသာပြီးကျုံကောင်မှာဒီကံလန်းကြောင်းပါပြီးတော့ဒီကျေတို့ဝါဒီဆက်ဝိုင်းလေးတို့မင်းကြောင်းလေးတို့ချမ်းမွမ်းနေနေပါရင်တော့ကိုဘောမှာထောက်ပတ်မှုရတော်တော်လေးညာကအားကောင်းပြီလို့မှတ်ပေးပါကျေးဇူးတင်ပါတယ်ဗျအဲ့တော့ဆရာဘက်ကဒီမှာကြည့်ပါဒီမှာကံလန်းကြောင်းဒီမှာကံလန်းကြောင်းမူလကံလန်းကြောင်းဒီမှာကံလန်းကြောင်းမှာဒီမှာဖြတ်ထားတယ်ဖြတ်ထားတယ်တကယ်ကြည့်ပါဒီမှာဒါကဥကောင်းလန်းကြောင်းနေရာမှာဖြတ်ထားတာပါအဲ့မူလကံလန်းကြောင်းပါကြည့်မှာညံမညံလန်းကြောင်းမှာလမ်းခွဲလေးတစ်ခုစီကံလန်းကြောင်းမှာဖြတ်ထားရင်စီပွားရေးကြာချင်းချင်းเนาะစီပွားရေးကြာဆင်းချင်းရှားပြီးဆူတောင်းရတာခက်ခဲချင်းစိတ်တော်ကများချင်းမိမိဘာသာတည်ချင်းလောက်အောင်ကိုစိတ်ညရမယ်တဲ့မူလကံလန်းကြောင်းကကောင်းနေရင်တော့အဆုံးသက်မှာတော့မလဲမသွေမိမိဆန္ဒအရာပြေဝမယ်ပေါ့เนาะဒါလေးကရေးကြည့်ပါလေမူလကံလန်းကြောင်းတော့ပါတယ်ဒီနေရာမှာဖြစ်တိုင်းဘွားမှာအဆုံးသက်ရမယ်အောင်မြင်ပဲဘွားမှာတေချင်လောက်အောင်ကိုတော့ကများတဲ့တဲ့တေလောက်အောင်ကိုစိတ်ဆေးရရင်ဂျုံတတ်တယ်ပေါ့နော်ဂျုံတရနိုင်တယ်ပေါ့ဒီလိုပုံစံချက်ကိုဆရာဘက်ကပြောချင်တာဒါမူလကံလန်းကြောင်းဒီနေရာမှာဟောနောက်တစ်ခုကနှလုံးသားလန်းကြောင်းနေမှာပြန်ပြီးတော့ဖြတ်ပြီနောက်အကမဟုတ်တော့ဖြတ်ပြီဆိုရင်သူ့အနေနဲ့ကဘာဖြစ်လဲဆိုတော့မှတ်တာပါမိသားရေးလန်းကြောင်းအရာမှာနေမင်းကြောင်းလေးတစ်ချောင်းဒီကံလန်းကြောင်းကဖြတ်ပြီးမတိတိဖြစ်နေရင်တဲ့ကိုဘွားမှာနော်အချစ်စောပြီးအတီတရားကိုလွှမ်းမိုးပြီးစီဝိုင်းနဲ့ညာကစီဝိုင်းမှန်သမျှအရာအလုံးကကြာသိရမည်တဲ့နော်တကြကြုံအားကောင်းရင်ဘွားမှာမဆိုးဖို့မဆိုးမှဖြစ်တတ်တယ်တဲ့နော်မှတ်တာပါဒီမူလကံလန်းကြောင်းပါတယ်ဒီနေရာမှာလမ်းကြောင်းတစ်ချောင်းဖြစ်တယ်လူတွေမှာပါတတ်ပါတယ်
တော့မြမန်ကကံလမ်းကြောင်းရှိရတယ်ဒါလေးတွေ့ရပါတယ်ချစ်စိတ်ဝင်ပြီးတော့ဘွားမှာဒါကဘွားပြည့်တဲ့တာပေါ့အဆုံးသတ်ရမှာဒီမူလကံလမ်းကြောင်းအားကောင်းပြီဒီလမ်းကြောင်းအပြားအဆန်းကြီးသွားရင်ဒီတောက်ကြဂျိုကုံကလည်းအားကောင်းသွားရင်မုတ်ဆိုးပုံမုတ်ဆိုးမှဖြစ်တဲ့ကံတရားမျိုးပါစီခြင်းနဲ့ဘွားမှာမုတ်ဆိုးပုံမုတ်ဆိုးမှဖြစ်နိုင်တယ်ပေါ့အဲ့ချက်လေးကိုမှတ်ထားပါကျေးဇူးတင်ပါတယ်ကံလမ်းကြောင်းတော့ပါတယ်ဒါမဲ့လည်းကိုဘွားမှာဒါသည်ချမ်းသာကျေဝနိုင်တယ်တို့မြင်လေဒီအမသာဒီဘွားမှာချမ်းသာကျေဝနိုင်တယ်အမသာဖြစ်ပြီမဲ့လေဘွားတဏ္ဍာမှာအဆုံးသတ်မလာဘူးဆိုတဲ့အဓိပ္ပာယ်ကိုဖော်ဆောင်ပါတယ်ကျေးဇူးတင်ပါတယ်ဗျာနော်အဲ့တော့ဒီလမ်းကြောင်းကတော့ဘွားမှာအချိုးပေးနိုင်မယ်လေနောက်ဆုံးမှာချမ်းသာနိုင်တယ်ဒီလမ်းကြောင်းကနောက်ဆုံးမှာလည်းမွေးသွားနိုင်တယ်ဘွားမှာအထီးကျန်ဆန်ခြင်းပေါ့ချစ်ပေးမယ့်ဘလောက်ကြီးတိတော့တိတော့တာအချစ်ကြောင်မလို့တောကကြောင်အများချင်းဘွားမှာချမ်းသာတဲ့လူတွေသတိထားပါဗျာပါရင်ပေါ့နော်အဲ့တော့ချစ်သိမ့်မဝင်နဲ့လို့ပြောချင်တာပေါ့ကျေးဇူးတင်ပါတယ်ဗျာအစီအမေကပြောချင်တာကဒီချက်လေးကြည့်ပါနော်ဒီမှာဒီကံလန်းကြောင်းပါဒါကံလန်းကြောင်းနဲ့ပြောမှာမလို့ဒါကစူဆောင်းတာပါတကယ်တကယ်တော့ဟိုဘယ်လိုပြောမလဲဆိုဒီချိန်မှာလိုင်းရလဲမကောင်းတော့ကောင်းနဲ့လွှတ်ရတာအဲ့မှာကြည့်လိုက်ပါဒီမှာကံလန်းကြောင်းဒီကံလန်းကြောင်းတွေကလူတိုင်းလူတိုင်းမှာပါတယ်ဒါမှမဟုတ်သွားတာချင်းမတူဟုတ်ရင်ငါပြထားတာဒီလိုဒီလိုဒီဆရာဘက်ကပြထားတယ်ဟုတ်မနစ်ကပေါ့ဒီကကြတော့အဲ့လိုမဟုတ်တော့ဘူးလက္ခဏာကြီးလန်းကြောင်းအရာမှာချိန်စီမှာကိုယ်ကဘာလဲဆိုတော့ဒီမှာကံလန်းကြောင်းပါတယ်ဒီမှာကြည့်လိုက်ပါစနေချိုဒီမှာကြာသာပဲချိုသွားလောက်ရမှာဒီချက်လေးနားတော်မေးပါအဲ့ဒါမူလကံလန်းကြောင်းမှာနေရွေးတယ်တော့ဥကောင်းလန်းကြောင်းပေါ်မှာနေကြာတာပဲကျုံပေါ်ဆိုတက်တော့ပါကရာကန်တို့မဟုတ်ချမလဲမသိအောင်မြင်ချမ်းသာရမည်တဲ့ကြီးပွားတုတက်ခြင်းသိချင်းတော့ချမ်းသာရမည်လူများပေါ်မှာဩစာအာဏာလွတ်မှုနိုင်ခြင်းတော့လူချမ်းသာဘဝမှာပေါ်တယ်လူချမ်းသာဖြစ်ခြင်းနိုင်ငံရေးသမားကြီးလက်မှာလည်းပါတတ်ပါတယ်ဒါတွေကတော့ဆရာဘက်ကဒါမူရင်းဒီအာပေါ်မပြောင်းအောင်လဲဒါကတော်လေးသတိထားရပါတယ်မပြောချင်တာကဒီနေရာမှာဒီလိုပါရင်ဩစာအာဏာကောင်းမယ်ချမ်းသာရမယ်ချင်းဒီမှာဒီလိုခွဲလိုက်တာပါရင်တော့ကိုယ့်ဘဝမှာဩစာအာဏာလည်းကောင်းပြီမိမိကြိုက်တာလုပ်လို့ရပြီမိမိပြင်နာဖြစ်ခွင့်ရပြီ။နောက်စိတ်ကူရတာမှသာအကောင့်တွေပဲခွင့်ရပြီ။ချမ်းသာကျေပါပြီပေါ့။ဒီလိုပုံစံမှာမှတ်ထားပါ။ဒီလမ်းကြောင်းလေးတစ်ချောင်းပါပြီးတော့ဒီလမ်းကြောင်းလေးအခွဲလေးပါရင်ကျေးဇူးပါကို့ဘွားမှာကောင်းစားတဲ့လူလည်းမှတ်ပေးပါ။ဒါပေမဲ့လည်းဒီနှလုံးသားလမ်းကြောင်းလည်းမရောရဘူး။နောက်သူ့ဘာသာတတ်တတ်ချင်ချင်သွားရမယ်။ဒီကြတိပါ။ဒီဟာလည်းရေးကြည့်ပါလေ။အဲ့တော့ဆရာတို့ထွက်တဲ့လမ်းကြောင်းတွေကမတူတာပါ။ဒီလမ်းကြောင်းကျွန်တော်ဒီမှာဘယ်ကထွက်တာလဲဆိုတော့ဂျာကဆရာတို့တနင်္လာချိုးကိုဂျာကအင်္ဂါချိုးအမဒီနေရာနေမှာသူနေကလမ်းကြောင်းလေးထွက်တယ်ဒီလိုလည်းထွက်တယ်ဘလို့ပဲဖြစ်ဖြစ်ပေါ့နော်ဒီကြားမှလည်းထွက်တာဘယ်နေရာမှထွက်တာဇောင်းကနေမှမြင်းကြောင်းလေးလက်ကလေးဘက်ကိုတက်သွားရည်ဒါလေးဖြစ်မှလည်းမေးတော့မှတ်တာပါကံလိုင်းကြောင်းပြီးတနင်္နာဂျိုကုံမှဒုံမအင်္ဂါဂျိုစက်ကြားမှဘလို့ပဲထွက်တာအစုံတဲ့ဂျိုကုံမှဒီကပြောရရင်စနေဂျိုကုံမှအစုံတဲ့ရင်လျှက်တစ်ပြက်ချမ်းသာနိုင်ခြင်းအကြံစီအောင်ပြနိုင်ခြင်းနဲ့နောက်ကြည်ပွားထွတ်တတ်နိုင်ခြင်းဘာမှမိမယူရင်တောင်မှအချစ်ကြောင့်မဟုတ်ပဲဂုံမကန္တနာကြောင့်မန်မောရည်မိမိအတွက်အကျိုးရှိရင်ရှိသလောက်ဒါကဘွားမှယူမယ်ပေါ့ယုံချောသည်ဖြစ်သည်ယုံမချောသည်ဖြစ်သည်ဘွားအတွက်မှဒါကတော့သူတို့အနေနဲ့ကသာအဆုံးစင်ဆုံးစိတ်မိုက်တဲ့လူတွေမှာပါတတ်တယ်။ဘောကမှဒီလိုအမတ်သားတွေပါရင်နော်ကိုယ့်ရဲ့ဒီဟာကအခုအတွက်အကျိုးရှိမယ်ဆိုရင်ຢာလုံးကိုဆွတ်လွတ်စင်သားတတ်တဲ့လူတွေဒီနေရာမှာဒီလိုတွားရချမ်းတော့ချမ်းသာမယ်ဒါပေမဲ့သူတို့နေဒီကောကောသမားရဲ့ဆိုရင်လည်းမှန်ပါတယ်။သူတို့ဘောကမှဟိုကိုယူမဲ့မိမတွေဘယ်လောက်ရွေးရုံဆိုးဆိုငွေရှိရင်ယူမယ်ဟုတ်တယ်နော်။တော့မပါရင်နေပါစီကားပါရင်ပြီးတာပဲဆိုရင်လူစားမျိုးတွေမှာပါတတ်တဲ့လက္ခဏာပိုင်ရှင်မျိုးပေါ့။ຢာဒီခေတ်တွေမှာဒါကြည့်ပါ။နော်ဒါလေးတွေမှတ်ပေးပါ။ဒီနေရာနေမှာသူဒီလိုတွားရအဲ့ဒါဒီစီပွားရေးချမ်းသာနိုင်တယ်တို့မြင်လေတကူကောင်းသမားတွေအတ္တသမားတွေလည်းပြောရပါမယ်ကျေးဇူးတင်ပါတယ်ဗျာဒီကြတိပါဒီမှာဒါတော့သူ့အနေနဲ့ကတည်းကမူလရဲ့လမ်းကြောင်းဒီမှာတန်လမ်းကြောင်းဒီမှာဥကောင်းလမ်းကြောင်းကိုညာညာမြင်လမ်းကြောင်းဒီမှာနှလုံးသားလမ်းကြောင်းဒီမှာကြည့်လိုက်ပါဥကောင်းလမ်းကြောင်းရဲ့ညာနှလုံးသားလမ်းကြောင်းရဲ့ချာဒီမှာလည်းဥကောင်းလမ်းကြောင်းနှလုံးသားဒီမှာအပေါ်ကမှတက်တယ်ဘယ်လိုပဲဖြစ်ဖြစ်အဲ့နေရာမှာဒီလမ်းကြောင်းရဲ့နှစ်ကြောင်းရဲ့အချိုးပြမှုအပြစ်တွေမှာရှိပါတယ်ဒီကြားလေးနားတော်မှာအဲ့ဒါကံလမ်းကြောင်းဒီရဲ့လက်ဝါးပြအလဲမှာဥကောင်းလမ်းကြောင်းနှလုံးသားလမ်းကြောင်းပေါ်မှာရက်နေမိမိဘွားမှာမိတို့ပြเนาะမိတို့ပြပေါ့နော်ဒါကဘယ်လိုပဲဖြစ်ဖြစ်ဒုက္ခရရပေါ့နော်မိမိဘွားမှာကြိုးစားရမိတဲ့ဖေးပဝင်ချင်းကင်းမဲ့မိအဖော်မဲ့မိเนาะလက်မနဲ့အပေါ်ဒါဒီလက်မရဲ့ဒီအနေထားတစ်ခုရမှာကြည့်ပြီးတော့လဲသုံးမချက်ချတယ်နောက်တစ်ခုကဘယ်လိုကိုဘွားမှာတဲ့เนาะဟိုလက်ကလေးပေါ်မှာတက်ရင်တက်သလောက်ဘွားမှာပူလောင်ကြောက်ကောင်းရတတ်တယ်ဘွားကုသကံမကောက်ချင်းတပုကကြည့်ချိမကြမှာသမင်းစားရမယ်တဲ့เนาะကံလန်းကြောင်းကဥကောင်းလန်းကြောင်းပေါ်မှာတက်နေရင်တော့တက်လက်မအရင်မှာအခက်ခဲများစွာရင်ဆိုင်ပြီးငွေကြီးချောက်ရတာခက်ခဲချင်းထောင်းကြချင်းခိုက်ရန်ဖြစ်ပွားချင်းဒီလိုတိတ်ပေကိုဖော်ဆောင်နေဒီနေရာမှာဒီလိုလေးတွေကက်လက်ပဲလာမယ်အမှန်ကဒီလန်းကြောင်းတွေကဒီအလာမှာကောင်းတာဒီနေရာဒီမှာအဲ့လိုကက်လက်ပဲကန်တာဘာမှစိုးချိုးပြီးတယ်ဒါကြောင့်သူတို့တွေကံလန်းကြောင်းကံလန်းကြောင်းခဏလာပြောကြတယ်ချို့လူတွေကဆရာကိုကံလန်းကြောင်းကံလန်းကြောင်းလာပြောကြတယ်ဒီနေရာမှာကံလန်းကြောင်းပါလိုက်တော့မဟုတ်ဘူးဒါကံလန်းကြောင်းတွေမဟုတ်ဘူးဒီလန်းကြောင်းတွေကဘာမှဒုက္ခပြီးတဲ့လန်းကြောင်းတွေစိုးချိုးပြီးတဲ့လန်းကြောင်းတွေဒါလေးကိုမှတ်ထားပါချင်းသူတင်ပါလေဗျ။ဒါလေးတော့နောက်ဆုံးချက်လေးဖြစ်ပါတယ်နော်။ကျေးဇူးတင်ပါလေ။အဲ့ဆရာဘက်ကပြောချင်တာကဒီချက်လေးနောက်နောက်မေးပါ။ဒီမှာဆရာတို့ဒီမှာအတန်လန်းကြောင်းတန်လန်းကြောင်းဒီမှာလာတယ်။ဒီမှာကံလန်းကြောင်းဒီချက်ကြည့်ပါ။ဒ
ဒီတရားတို့လူတိုင်းလူတိုင်းမှာတချို့တွေကလာပြောကြတယ်ဒီလမ်းကြောင်းလေးဆရာဘာလမ်းကြောင်းလဲလို့ဒါပါလဲလူတွေပေါ့နော်လေးငါရောက်တော့တွေ့ဘူးတာပေါ့ထူးထူးခြားခြားတရားဒီမှာဒါမှတောက်ကြကိုယ်တိုင်မှာသောင်းကြည့်ပို့ထားသွားတာနော်အဲ့လိုပုံစံရမှာပါရင်ဘာဖြစ်တတ်တာလဲပြီးတော့ဘဝတက်တာမှာကံလမ်းကြောင်းဒီတောက်ကြကြိုးကိုမမစာပြီးအဖြတ်တော့မရှိစနေကြိုးကုန်းတို့ဒါကအဆုံးသက်ပါကလက္ခဏာရှိတဲ့မ
များချင်းစမ်းပွင့်နဲ့အချိုးတို့များရရှိကြတယ်စမ်းပွင့်နဲ့ဆိုတာဘွားမှာအခြေရေးဘက်တွေမှာသူတို့ဒီဒီတဲ့ကတာယာနိုင်တယ်ပေါ့ကိုကမချစ်တော့မှကို့ဘုံမှာလာပြီးတော့ချစ်ခင်သူတွေပေါ်နိုင်တယ်ပေါ့ဒီလိုလမ်းကြောင်းလေးတွေပါရင်ဘွားမှာအခြေရေးမှာလည်းတာယာမယ်ဒါပေမဲ့လည်းဆွေမျိုးမိဘတွေရဲ့ချုပ်ကန့်ရင်တော့ခံရမယ်သူတို့ရဲ့လက်အောက်မှာပဲနေရမယ်တို့မဲ့လည်းကို့ဘွားတက်တာမှာစိတ်ချမ်းသာကိုချမ်းသာဘာကိလမှာရှောင်လဲရမယ်ပေါ့ဒီပုံစံလေးပဲဆရာဘက်ကပြောချင်ပါတယ်ကျေးဇူးတင်ပါတယ်နော်ဟောပြောမှုကတော့ဒီလောက်ပါပဲနော်ဒီကံလမ်းကြောင်းနဲ့ပတ်သက်လို့ကျေးဇူးထူးတင်ပါတယ်ဗျဟောပြောမှုဒီမှာပဲအဆုံးသတ်လိုက်ပါတယ်ဗျ